松嘛，一起比较适合来买的。好吧。OK， 哎，荣。一个妈妈的话，龙带你来，你坐在安处的，阿平先忙顾的，我有明白，嗯。好吧，哎，那松嘛，要是来请啊，那松你呢？那松 program 现在，哎呀哟，阿龙没？阿龙没？那够了，我是第一个。我把这个
张要回来。哎呀，好，去那方面哪敢拿过去？快点救！快点救！
Oh.
်တိုက်တယ်အဲ့ဒီအရုပ်ကိုဘယ်တော့မှမလုပ်ဘူးစဉ်းစားလို့ဘယ်လိုလုပ်လဲဘယ်လိုဝိရောဘယ်ကအဲ့ဒီမိတော့ကြိုင်တာလေရည်ရွယ်ချက်ရှိတယ်မင်းရည်ရွယ်ချက်ကလည်းပြေဖို့မပြီးဘူးဟာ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 How?
ုံးကြအရင်ကောင်ဘာဖြစ်အရင်ကောင်လားအရင်ကောင်နေဘာစီပေါင်းနေပေါင်းကျွန်တော်ဆုံးပြတ်တဲ့နေတာကိုအရင်ကောင်လားနေနေလမ်းပေါ်မင်းဟိုအဲ့အပ္ပယတုကဘာစီပေါင်းစီဒီစီဒီစီဒီတို့ကတနာတယ်ဟုတ်တနာတယ်စီဒီတနာတယ်ဟာမင်းစီတော့ဘာလို့ပြောတာဟုတ်ကဲ့ငါနဲ့ဆုံးပါဟောအဲ့ဒါပဲအာမာဘူပြက်လာလို့ဟုတ်အဲ့ဒါအဲ့ဒါကိုပြောတာလေပြောလို့ဒုတာသားလေးပဲ။ဟုတ်ကဲ့။မင်းစိတ်ကြပါလို့နေတာ။အခုဒီလိုကြီးကြည့်တော့ဟာ။ဟာ။ဘာလို့ဒီလိုလဲ။ဘာလို့ဒီလိုလုံးဝရဲ့။ဟာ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 ။I'm gonna get you back.
你有得帮我，你少给嘛。然后我们那天那个必须不一样了啊！
哎，你有的盲目，这是的，咱们来，都一下来给你拿的啊。老公呀，你有的盲目，原来你上班的呀，咱那不得了，我有点样，我拼命努力的呢，教养的是，谁教的？谁家拿着？你三五呀，咱们要到野地的。Yeah.
老子白眼，老子白眼，我见啊！阿嘞阿嘞，我跟你说，老子白眼，老子白眼。